အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ CashBook ကနေစပြီးတော့ကျွန်တော်တို့တွေကเนาะ query နဲ့ကျွန်တော်တို့ ledger ပေါ့เนาะ ledger ရအောင်ကျွန်တော်တို့ပြန်ဆွဲထုတ်မယ်အဲ့တော့ကျွန်တော်တို့ဒီမှာ cash in ရှိတယ် cash out ရှိတယ်เนาะ database တွေကိုလည်းကျွန်တော်နာမည်တွေချိန်ထားတယ်အဲ့တော့ data တွေကเนาะ from table ဆိုတာလေးကိုနှိပ်လိုက်မယ်ဟုတ်ပြီအဲ့ဒီမှာရပြီအဲ့ဒီမှာရပြီဆိုတော့ကျွန်တော်ကအမောက်ကိုเนาะအမောက်ကိုလည်းကျွန်တော်က new ဆိုတဲ့ဟာကို filter စစ်ထုတ်လိုက်မယ်ဒါ blank တွေမပါခြင်းလို့ပေါ့เนาะ blank တွေမပါခြင်းဘူးအဲ့ဒါပြီးတော့ဒီခေါင်းတွေကိုเนาะ shift လေးနဲ့တွဲနှိပ်ပြီးတော့မှကျွန်တော်က transform နဲ့ကเนาะ data to data type ဆိုเนาะ data type တွေတေချာပြန်စစ်တဲ့သဘောပေါ့အဲ့ဒါပြီးတော့မှဒီ date ကိုကျွန်တော်ကเนาะဒီမှာ date only ပဲလိုချင်တယ်အဲ့တော့ rebase current ပေါ့เนาะ current နေရာလေးမှာပဲ rebase လုပ်မယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ကဒီကောင်ကို debit အရင်လုပ်မယ်เนาะ debit အရင်လုပ်မယ်ဆိုတော့ကျွန်တော်က main account ရှိတယ် sell account ရှိတယ်ဟုတ်ပြီဒီကောင်လေးအမောက်ကိုเนาะကျွန်တော်ကဒီ BID debit လို့လုပ်လိုက်မယ်အဲ့ဒါပြီးရင်ကျွန်တော် credit အတွက်ကျွန်တော်က add column လုပ်မယ် column လေး add လိုက်မယ်သူ့ရဲ့နာမည်ကိုကျွန်တော်က CREDID credit ဆိုပြီးတော့ဒီမှာ0ပဲထည့်လိုက်မယ်เนาะဟုတ်ပြီအဲ့ဒါပြီးတော့ဒီ credit ကိုကျွန်တော်ကเนาะ data type လေးချိန်မယ် transform နဲ့ကဒီမှာเนาะ decimal number ဆိုတဲ့ဟာလေးချိန်မယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အနေထားရပြီเนาะအဲ့တော့ကျွန်တော်က CSA cash in DR ဆိုပြီးတော့နာမည်လေးပေးလိုက်တယ်ပြီးတော့မှဒီ cash in DR ကိုပဲကျွန်တော် control C control V လုပ်မယ်အဲ့တို့လည်း rename လေးပေးမယ်ဒီကောင်ကြတော့ cash in CR ထွက်မယ် credit ပေါ့เนาะစီယာအဲ့တော့ဒီကောင်ကလည်းလွယ်ပါကျွန်တော်တို့ကဟို main เนาะ debit credit ကိုနေရာလေးရွှေ့ပေးလိုက်ရုံပဲကျွန်တော်တို့တွေကဒီကောင်ကို DBID debit 1လောက်ထားလိုက်မယ်ဒီကောင်က CREDID credit ဟုတ်ပြီအဲ့တော့ဒီကျွန်တော် main account နဲ့ဒီ set account တွေကိုနေရာချင်းရွှေ့မယ်ပြီးတော့မှနာမည်လေးချိန်လိုက်မယ်ဒီကောင်ကို MAIN main ပေါ့နော်လောတူကိုစပေလေးမချသေးဘူးเนาะပြီးတော့ဒီ set account လေးကိုလုံးလိုက်အောင်မယ် SUB set account ပြီးတော့မှ main account ကိုကျွန်တော်ကဟုတ်ပြီအဲ့ဒါဆိုရင်တော်တော်အဆင်ပြေသွားပြီเนาะတော့ debit credit လေးရသွားပြီအဲ့တော့ကျွန်တော် data type တွေလည်းကိုလိုချင်တဲ့အနေထားအဲ့တော့အဲ့နှစ်ခုကိုကျွန်တော်เนาะအရင်ဆုံး mask လုပ်ကြည့်လိုက်အောင်မယ်เนาะအဲ့တော့ abandon လေးလုပ်ကြည့်မယ်เนาะသူတို့တကယ်ထပ်လို့ရမရဘူးเนาะအဲ့ဒါလေးကိုသိချင်တယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ကဒီ debit ကိုအပေါ်ထားမယ်ဟုတ်ပြီ debit credit ရတယ်เนาะအဲ့တော့ cash မှာ debit account receiver မှာ credit okay အဆင်ပြေတယ်အဲ့တော့ဒီကောင်ကိုကျွန်တော်က cash ledger เนาะ LEDG က cash ledger ဆိုပြီးတော့ပေးမယ်ဟုတ်ပြီအဲ့တော့ cash in အတွက်ရသွားပြီအဲ့တော့ကျွန်တော် cash out အတွက်လုပ်ရမယ်အဲ့တော့ cash out အတွက်လုပ်မယ်ဆိုတော့လေ तू ကလွယ်ပါရဲ့เนาะအဲ့တော့ကျွန်တော်ကဒီကောင်ပေါ့เนาะဒီအောင် copy ကူးလိုက်မယ်ကူးပြီးတော့မှဒီကောင် cash out CR ဆိုပြီးတော့เนาะနာမည်လေးချိန်လိုက်မယ်ဟို UD out cash out CR ဆိုပြီးတော့ကျွန်တော်ကနာမည်လေးချိန်လိုက်တယ်ချိန်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့เนาะကျွန်တော်ကဒီမှာเนาะ home နဲ့က event editor မှာเนาะကျွန်တော်က data type လေးချိန်မယ် cash in ဆိုတဲ့နေရာမှာเนาะ cash out ဆိုတဲ့နေရာလေးလုပ်လိုက်မယ်ဟုတ်ပြီ done okay အဲ့တော့ကျွန်တော်ဒီမှာ filter row ကိုတစ်ချက်တွန်ကြည့်အောင်အဲ့တော့ဒီ filter row ကိုကျွန်တော်တစ်ချက်เนาะ clear လုပ်လိုက် delete လုပ်ကြည့်လိုက်မယ် okay ဟမ်ဒါဆိုရင်ဝင်လာပြီ filter row ကို clear လုပ်လိုက်တာရသွားပြီအဲ့တော့အောက်ဆုံးအောင်တွန်သွားကြည့်မယ်ဒီကောင်က CR ဟုတ်ပြီ CR အဲ့တော့ CR ဆိုတော့ဒီကောင်ကဒီဘက်မှာထွေရမယ်အဲ့တော့ဒီကောင်က debit DBID debit 1လောက်လိုက်မယ်နော်ဒီကောင်က credit
CREDID credit ထွက်မယ် debit အဲ့ဒါဆို CR ဆိုတော့ကျွန်တော်တို့ကဘယ်လိုထွက်ရမလဲဆိုတော့cash မှာ credit ပေါ့နော် pay တွေပဲမှာ debit ထွက်မယ် okay CR ဆိုတော့အဲ့ဒီအနေထားမှန်တယ်ပြီးတော့မှဒီမှာကျွန်တော် new တွေကိုကျွန်တော်မပေါ်ခြင်းဘူးပေါ့နော်အဲ့တော့ဒီကောင်လေးကိုလောက်လိုက်မယ်ဟုတ်ပြီအဲ့ CR ရပြီအဲ့ဒီ CR လေးကိုပဲ copy ကူးလိုက်မယ်ကျွန်တော်က copy ကူးပြီးတော့ဒီကောင်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့เนาะ rename လေးနဲ့ DR ဆိုပြီးတော့လုပ်လိုက်မယ် okay DR လုပ်လိုက်မယ်လုပ်ပြီးရင်ကျွန်တော်အကောင်နေရာချိန်ပေးရမယ်เนาะအဲ့တော့ဒီကောင်ကဒီဘက်မှာထွက်မယ်ဒီကောင်က DEBID debit 1ထားလိုက်မယ် CREDID credit ရော main ကောင်းတဲ့ set အကောက်ကိုနေရာချိန်ပေးမယ်အဲ့တော့သူတို့လည်းနာမည်လေးချိန်ပေးမယ် MAIM ဒီကောင်က SUB save အဲ့တော့ main ကောက်ကို space လေးတွန်ချမယ်အဲ့တော့ဒီကအောက်က filter row လေးကိုကျွန်တော်အပေါ်ကိုတင်ထားလိုက်မယ်နော်ဟိုအပေါ်ကိုတင်ထားလိုက်လည်းရတယ်ဟောမရဘူးတဲ့ခုနကတော့ပဲမဒီနားလေးမှာတင်နော်โอเคထားပါဒီတိုင်းလေးပဲထားလိုက်တော့မယ်နော်ပြင်လုံးလို့ကျွန်တော်ဖင်ချုံးသွားမှာဆိုရတယ်အဲ့ဒီမှာနော် debit ဆိုတဲ့ကောင်အဲ့တော့ဒီ debit ဆိုတဲ့ကောင်ကျွန်တော် data type ကို transform လုပ်ပေးရမယ်အဲ့ဒါဆိုဒီကောင်ကsorry ဒီကောင်က any value ထွက်နေတာเนาะအဲ့တော့ decimal ချိန်ပေးမယ် okay decimal ချိန်လိုက်ပြီအဲ့ဒီကောင်ကိုအဲ့ဒီတိုင်းပဲ okay ဒီကောင်လည်းเนาะ any value ထွက်နေတယ်အဲ့တော့ဒီကောင်ကို decimal ချိန်ပေးမယ်အဲ့တော့ဒီကောင်တွေပါတစ်ချက်တူအောင်ဆက်လိုက်ကြဒီကောင်ကမှန်တယ်ဒီကောင်ကလည်းမှန်တယ်ဟုတ်ပြီအဲ့တော့ cash ledger ထဲမှာเนาะခုနက cash အောက်ကဟာတွေကျွန်တော်တူအောင်ပေါင်းမယ်เนาะအဲ့တော့3 or more cash out DR ထည့်မယ် cash out CR ထည့်မယ်ချက်ကြည့်အောင်okay เนาะဒီအနေထားရတယ်ဟုတ်ပြီအဲ့တော့ကျွန်တော်က loss ဘာလောက်ထားလိုက်မလဲဆိုတော့เนาะဒီကောင်ကို close and load to မှာအဲ့တော့ဒီကောင်ကတော့ကျွန်တော် table လေးစောက်ထားလိုက်မယ်เนาะ table လေးစောက်ထားလိုက်မယ်ဒါကျွန်တော် data တွေ combine လုပ်ထားတဲ့ဟာsorry ကျွန်တော်ဘာကြီးကိုတော့လုပ်လိုက်တာတော့ဟောအကုန်လုံးကိုเนาะအကုန်လုံးကိုကျွန်တော်လာလုံးတိုက်လေးလို့ပုံစံထွက်သွားเนาะအဲ့တော့ဒီကောင်တွေမသိချင်ဘူးကျွန်တော် delete လုပ်မယ်ဒါတွေလည်းမသိချင်ဘူး delete လုပ်မယ်ဒီကောင်ကတော့သိချင်တယ်ဒါမသိချင်ဘူးဒါလည်းမသိချင်ဒါ cash and DR เนาะ okay ကျွန်တော်သိချင်တာဒါလေးပဲသိချင်တာဟုတ်ပြီဟုတ်အဲ့တော့ကျွန်တော်နောက်စရင်စမ်းသွင်းကြည့်လိုက်မယ်နော်ဒီကောင်ကိုထားပါတော့900ကျွန်တော်စေးလိုက်မယ်စေးပြီးတော့ကျွန်တော်နောက်မှာ refresh တစ်ချက်ခေါ်ကြည့်လိုက်အောင်I'll be refresh all လုပ်ရမယ်တဲ့နော် refresh all လုပ်တယ်တဲ့ okay အဲ့ဒါဆိုရင်ကျွန်တော်က cash and DR ကိုတွားပြီးတစ်ချက်စစ်ဖို့လိုမယ်ဒီမှာရောပေါ်လာပေါ့နော်ဒီမှာနှစ်ကြောင်းပေါ်လာဆိုတော့ကျွန်တော်ကစစ်ဖို့လိုမယ် okay ဒီမှာနှစ်ကြောင်းမပေါ်ဘူးနော်အဲ့တော့ဘာလို့နှစ်ကြောင်းမပေါ်လဲဆိုတော့ဒီ filter မှာနော် filter မှာတဲ့အဲ့တော့ filter ကြီးမှာအဲ့ဒါဆိုလို့ရှိရင်တဲ့ကျွန်တော်တို့က filter မှာ all select တောင်လောက်ထားမှာတယ်เนาะ clear filter လောက်ထားမှာအဲ့လိုပုံစံထွက်မယ်အဲ့တော့ဒီမှာက new reference ထွက်နေတယ်အဲ့ဒါဆိုကျွန်တော်တို့ကလုံးလို့ရတဲ့နီလန်ကတဲ့เนาะဘယ်လိုရှိလဲဆိုလို့ရှိရင်အောက်ကိုတွန်းသွားကြည့်မယ် okayအဲ့တော့ဒီကောင်ကလည်းအများနဲ့0ထွက်မှာဆိုတော့ဒီကောင်ကလည်း filter ဆက်လို့မရအောင်
အဲ့တော့ကျွန်တော် table တွေကကျွန်တော်စရင်းသွင်းမှာပဲเนาะဆွဲချမှာရတော့မယ်เนาะဒီကောင်ကို clear လုပ်လိုက်မယ်ကိုစင်းသွင်းမဲ့လောက်လေးပဲပေါ့เนาะကျွန်တော်တို့တွေကကိုစင်းသွင်းမဲ့လောက်လေးပဲကျွန်တော်တို့ရဲ့ table ကိုကျွန်တော်တို့ကလှုပ်လို့ရမယ်အနေထားကတ်သွားမယ်ဟုတ်ပြီเนาะအဲ့တော့ close and close ဆိုပြီးတော့ဒီကောင်လေးကိုကျွန်တော်က refresh တစ်ချက်လုပ်ကြည့်လိုက်မယ်โอเคเนาะအဲ့ဆိုလိုတာကတော့ကျွန်တော်တို့ကဘာလဲဆိုတော့ဒီ table ကြီးပေါ့เนาะဒီ table ကြီးကမလိုအပ်ဖဲအောက်ကိုဆင်းမနေနဲ့ပေါ့အဲ့လိုလုပ်မယ်အဲ့တော့ဒါလေးတွေကိုကိုဆင်းသွင်းမလောက်လေးကိုပဲကျွန်တော်တို့အောက်ကိုဆွဲချပေါ့เนาะတောက်ကနေဟုတ်ပြီအဲ့တော့ဒါလေးကိုကျွန်တော်စေးလိုက်မယ်စေးပြီးတော့မှဒီကောင်ကို refresh တစ်ချက်တူအောင်ခေါ်ကြည့်လိုက်မယ်โอเคဒါဆိုရင်တော့ရတယ်เนาะအခုလိုပုံစံလုပ်မယ်အဲ့ဒါပြီးတော့မှကျွန်တော်ကဒီ ledger ထဲမှာကျွန်တော် sorting စီမယ်เนาะဒီ ledger ထဲမှာ sorting လေးစီထားလိုက်မယ်โอเคเนาะကျွန်တော်က sorting စီမယ် cash in cash out အဲ့တော့ cash out cash out ကအပေါ်တင်ခြင်းရောဘယ်လိုလုပ်မလဲစင်မတွေ့ဘူးတဲ့ debit credit စီတာเนาะ sorting စီလိုက်တော့နည်းနည်းနေရာလွဲတော့ဟုတ်ပြီလောတဲ့ဒါကတော့ဒီတိုင်းပဲထားလိုက်မယ်ရတယ်ကျွန်တော်တို့ကဒီကဟိုမှာဆိုလို့ရင်ဒီလိုကြီးတော့ဇုံလိုက်ကြီးကြည်တာမို့ကျွန်တော်တစ်ကောက်ချင်းစီကိုကျွန်တော်တို့ကကြည်မှာเนาะကတ်ဆိုရင်ကတ်စီရဲ့တစ်ကောက်ချင်းစီကြည်မှာလေကျွန်တော်တို့ကဒီလိုကြီးတော့ debit credit ကကြည်မှာတော့မဟုတ်ဘူးโอเคရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့က cash ကတော့အစင်တွေသွားပြီเนาะအဲ့တော့ cash book နဲ့ပတ်သက်ပြီးတော့ဒါဒီလိုပုံစံရပြီပေါ့အဲ့တော့ cash out မှာကျွန်တော်စရင်နောက်တစ်ကြောင်းတွင်းကြည့်မယ်ဟောဒီကဘန်ပေါ့နော်ဘန်အဲဒီကောင်ကို3000လောက်ကြည့်လိုက်မယ်စေးလိုက်မယ်စေးပြီးတော့ကျွန်တော် refresh တစ်ချက်ခေါ်ကြည့်လိုက်မယ်နော်โอเคဟုတ်ပြီရတယ်ဒီတိုင်းပေါ့နော်ဒီတိုင်းပဲထားလိုက်မယ်အဲ့ဒါပြီးတော့မှကျွန်တော်ကဒီကောင်ကိုဘယ်မှာသွားပေါင်းမလဲဆိုလို့ရှိရင်ကျွန်တော်တို့เนาะ main account ကကျွန်တော်တို့က January ledger မှာသွားပေါင်းမယ်เนาะ main data ပြီးရ January ledger မှာသွားပေါင်းမယ်အဲ့တော့အရင်ဆုံးဟုတ်ပြီကျွန်တော်ဘယ်ထဲကိုသွားမလဲဆိုတော့ဒီထဲက main data ဘေးကိုသွားမယ်ရောက်ပြီဆိုတော့ကျွန်တော်ကเนาะ data တွေက new query from CashBook ကို import လုပ်လိုက်မယ်ပြီးတော့မှဒီမှာเนาะ cash ledger ဆိုတဲ့ကောင်လေးသူ့ကိုလည်းကျွန်တော်ကအောက်ကလုံးဆိုတာလေးဖွင့်လုံးတူဆိုပြီး connection လေးပဲလှမ်းယူလိုက်မယ်เนาะဟုတ်ပြီ only create connection ဆိုတဲ့အားလေးပဲလုပ်မယ်တေပဲမစောက်တော့ဘူးเนาะကျွန်တော်ရှေ့ပိုင်းမှာတေပဲစောက်ထားတာဟုတ်ပြီ cash ledger ကိုကျွန်တော် January ledger ထဲမှာပေါင်းကြည့်မယ်เนาะအဲ့တော့ January ledger ကိုကျွန်တော်အရင်ဆုံးဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်တို့လိုချင်တဲ့ okay တော့ refresh လုပ်ခိုင်းရနော် refresh တစ်ချက်လုပ်လိုက်မယ် day invoice name main account district debit credit okay အဲ့ဒါဒီမှာလဲပေါင်းလို့ရတယ်နော်ကျွန်တော်တို့က cash ledger ကိုတော့ပေါင်းမယ်အဲ့တော့ဒီမှာ cash ledger လေးကို add လိုက်မယ်အဲ့ပြီး okay နှိပ်ကြည့်မယ် okay အဆင်တွေတယ်နော်ဒီမှာ cash တွေလည်းပါလာပြီရနော် debit credit တော့အဆင်လိုက်တော့ရှိမနေ okay ဒါကအရင်ကိစ္စမရှိဘူးရတယ်ဒီကောင်ကအဆင်တွေတယ်ဟုတ်ပြီဒါဆိုရင်တော့တော်တော်အဆင်ပြေပြီတော့အဲ့တော့ကျွန်တော်ကဒီ channel လေးကျမှနောက်ထပ် column တစ်ခုဆက်တိုးမယ်နော်အဲ့ column အဲ့ပဲကျွန်တော်ကဘာလုပ်မလဲဆို balance ဆိုပြီးလုပ်လိုက်မယ် balance balance အဲ့ကောင်ကိုကျွန်တော်ကဒေါင်ဝင်းလေးနဲ့ဒီ PID okay အဲ့လိုမဟုတ်ဘူးဒီကနေလှမ်းပြီး click လိုက်လဲရနော်ဒီမှာ debit minus
credit ဆိုပြီးကျွန်တော် click ကြည့်လိုက်မယ် okay ရတယ်ဒီအနေထားလေးပေါ့ဟုတ်ပြီအဲ့တော့ကျွန်တော် home ထဲကနော် transform close and load ဆိုပြီးတော့လုပ်လိုက်မယ်ဒီမှာဆိုလဲနော်သူက auto credit ဟာပေါ့နော်ကျွန်တော်ထပ်ပြီးတော့ဝင်လာပြီပေါ့ဟုတ်ကဲ့ပါအခုဆိုရင်တော့ကျွန်တော်တို့ CashBook ရပေါ့နော်အကျန်းတယ်လေးရပြီနောက်ပိုင်းမှာကျွန်တော်တို့ဒီကောင်တွေကို testing တော့လုပ်မှာပေါ့နော်လောတဲ့ဒါကျွန်တော်တို့က format ကိုအကျန်းတယ်တိစောက်နေရပါဟုတ်ကဲ့ပါကျွန်တော်နောက်သင်ခန်းစာမှာပြန်လဲဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်